အားလုံးမင်္ဂလာပါ UK Matchday ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ။ Champion Big Daddy အားလုံးမင်္ဂလာပါ။ကျွန်တော်တို့ဒါအပြောင်းရွှေ့တဲ့အကြောင်းနေ့စဉ်ရက်ဆက်ပြောနေတဲ့ချိန် Chelsea တို့အတွက်နောက်ထပ် Breakthrough ဒါ Breaking News တစ်ပုဒ်တက်လာပါပြီ။အဲ့ဒါကတော့ Arsenal ကာလရှည်ကြာစိတ်ဝင်စားပြီးတော့ခေါ်ယူဖို့ကြိုးပမ်းနေတဲ့ဒါ Shakhtar Donetsk ရဲ့ကွင်းလယ်ကစားသမား Modric ပေါ့လေ။ဒီစားသမားကို Chelsea က Last Minute အနေနဲ့ Modric ကိုရအောင်ခေါ်ယူသွားဖို့သဘောတူညီမှုရသွားပါပြီ။ဆိုတော့အာစနယ်သင်းကရှိုက်တာကလာမောက်ကိုပထမအချိန်ကမ်းလှမ်းနေပယ်ချတယ်ဒုတိယအချိန်ကမ်းလှမ်းနေပယ်ချတယ်တတိယအချိန်ကမ်းလှမ်းမှုကိုတော်တော်လေးကိုအချိန်ကြီးကောင်းတယ်အထူးဖြင့်ကစားမရှိတဲ့ဒီတူရကီဒီပိုလန်တိသွားပြီးတော့နှစ်ဖက်ဆွေးနွေးမှုတွေတော်တော်များလုပ်တယ်ဘာလို့ဆိုရှိုက်တာရဲ့ base ကပိုလန်မှာချဒီပိုလန်မှာ base လုပ်တယ်ပဲရှိုက်တာတို့ရဲ့ဘွေးတော်တော်များများကဒီသူတို့ရဲ့ base ကပိုလန်မှာချတော့အာစနယ်သင်းတောင်းရှိသူတွေကလည်းပိုလန်တိသွားပြီးတော့ဒီပြောင်းရွှေ့ပြီးဖို့စေယုံနေအသက်22နှစ်ကစားမကအာစနယ်မှာအာစနယ်ပဲအဲ့ချိန်မှာ Chelsea ကဒုတိယချိန်အာစနယ်ကမ်းလှမ်းတဲ့အချိန်မှာဝင်ပြီးတော့ဘလောက်ထိပေးမယ်ဆိုတဲ့အကြောင်းရှက်တာကကြည့်တူတောင်းတယ်အားနဲ့အာစနယ်သင်းကတတိယအချိန်ကမ်းလှမ်းမှုကကျွန်တော်တို့သိထားတာက Euro 80 plus အပူစုချင်းကို25တန်း total 90-95တန်းတရှိတဲ့တန်ကြီးနဲ့အာစနယ်ကကမ်းလှမ်းလိုက်တယ်ဒီ22နှစ်သားကိုအာစနယ်ကတော်တော်ကိုအချိန်နေကောင်းတယ်report ရလဲအချိန်ကောင်းတဲ့အချိန်မှာအခုပဲ breaking news တပုတ်တက်လာတယ် David Ornstein နဲ့ Fabrizio Romero ကအတည်ပြုလိုက်ပါတယ် Shakhtar Donetsk ရဲ့ကစားသမားကို Premier League ထိပ်သီးကလပ် Chelsea အသင်းကခေါ်ယူဖို့သဘောတူညီမှုရရှိသွားပြီဆိုတဲ့အကြောင်းပါဆိုတော့ကျွန်တော်ကဒီပြောင်းရွှေ့ကျွန်တော်အစိုးရတဲ့ပြောတယ် Arsenal အသင်းကကစားသမားတယောက်ဝယ်ရင်လူထက်ပို့ပြီးတော့အချိန်ရန်ကြာတယ်ဒါကစားသမားတယောက်ကိုဥမာ Chelsea ဒီအခုညာဒီပြောင်းရွှေ့ကိုပါဝင်ပတ်သက်တဲ့အခါမှာတကယ်တမ်းထဲထဲဝင်ဝင်ကမ်းလှမ်းသွားတဲ့ပြောင်းရွှေ့ခြင်းတစ်ချိန်ပဲရှိရတာတန်တရာထားပါတော့တန်တရာဆိုတဲ့အမောင်းကတော့ကလပ်သင်းတိုင်းလူချင်းနဲ့အမောင်းဖြစ်လို့လက်ခံလိုက်တာလက်မှန်ပေမဲ့ဒါပေမဲ့ negotiate လုပ်တဲ့အခါမှာမလိုလားအပ်တဲ့ကိုကဈေးစစ်မှုတွေချားမှာအချိန်ကြာသွားတယ်အခုဆိုရင်ကြည့်ပါအခု transfer ဈေးကွက်ရဲ့တဝက်လောက်အချိန်ယူသွားပြီဈာမတယောက်တည်းကိုသဲသံပြုံလိုက်နေရင်နဲ့မှာအဲ့နောက်ဆုံးမှအဲ့ဈာမကအဆင်မပြေဘဲနဲ့ပြန်ပက်အသင်းကရသွားတဲ့သဘောပဲဆိုတော့ဖရာဘီစီယိုကြီးညာတဲ့အချက်ကရောတစ်ဖက်က David Ornstein ရဲ့အဆိုအရ Chelsea ရဲ့ကမ်းလှမ်းတဲ့နောက်ကျကမ်းလှမ်းမှုကိုလေ Chelsea က Arsenal ကပိုလန်မှာဆွေးနွေးနေတဲ့အချိန်မှာ Chelsea ဘုတ်ဘွဲကချက်ချင်းပဲပိုလန်တိလိုက်သွားတယ်။လိုက်ပြီးတော့ဆွေးနွေးတဲ့အခါမှာ Shakhtar Donetsk လိုချင်တဲ့တခုတည်းသောရောင်းချွေကြီးကတန်းတရာပဲ။ဆိုတော့ Arsenal ကမ်းလှမ်းထားတာဘာတွေပါလဲငါတို့မသိဘူး။ငါတို့ကမ်းလှမ်းတာတန်းတရာရှိတယ်။မင်းတို့လက်ခံတာ Shakhtar ရှာတာတခါလေးပြောရတယ် yes please job done ဒါအပြောင်းရွှေ့တာပဲပြောချင်တာကအာစနယ်ကိုအပြစ်တင်ရမှာထက်အဆမတန်ဈေးမြင့်တဲ့ဒီကစားသမားရဲ့တန်ကြီးကို Chelsea ကလည်းရအောင်ပေးသွားတဲ့အတွက်ကြောင့် Chelsea ကို credit ပေးရမယ်အဓိကတော့အခုလောကမှာ Chelsea ပြည်သက်တဲ့အပေါ်ကို Chelsea အသင်းပိုင်ရှင်ပေါ်ကိုပြည်သက်တော်တော်များများဝေဖန်ကြလိမ့်မယ်အခုကဂမူရှူရိုးနဲ့ဒါဖန်နစ်ပိုင်းလေမဟုတ်ဘူးဖန်နစ်ပိုင်းလေမဟုတ်ဘူးသူတို့ဝယ်တဲ့ကစားသမားတို့ကြည့်လိုက်အသက်ငယ်ငယ်လေးတွေကြီးပဲ21 22 21 22ဒီလိုကစားသမားတွေโอเค maybe ပိုကောင်းပိုများချက်ပိုပေးရကောင်းပေးရနိုင်တယ်ဒါပေမဲ့တကယ်လိုအပ်နေတာလေအသင်းမှာ Arsenal လည်းလိုတာပဲဒါပေမဲ့ပြဿနာက Arsenal ကဒီ position ကိုမဖြစ်လဲရတယ်ဆိုတဲ့အခြေအနေမျိုးကိုသူတို့တော်စဉ်းစားတာ Chelsea ကရှင်းရှင်းလင်းငါတို့မဖြစ်ရင်မရတော့ဆိုတဲ့အချက်လက်မျိုး Arsenal ကမရလဲဘာမှပြဿနာမရှိတော့ဘူးဒီဟာလေးနဲ့သူတို့ခံကြားကနိုင်တယ်ဆိုတဲ့အသည့်မျိုးဆိုတော့ Chelsea ကို Arsenal ကတောင်းချီချင်မှာမရှိနိုင်ဘူး22နှစ်သားကဒါ Arsenal ဘက်က maximum အများဆုံးပေးတာက Advon အပါဝင်မှာ65တန်းယူရိုတန်း90 plus 25တန်းကအပိုစုချင်းဝင် Chelsea ကတန်းတရာအပြည့်ပေးတယ် Advon တော့မပါဘူးနော်ရှင်းရှင်းလေးပဲဆိုတော့ကစားမားကအခုလောလောဆယ်မှာအာစနယ်ကိုပဲ yes လုပ်ထားတယ် Chelsea ကို no ပြောထားစေဖြစ်တယ်ဘာလို့ဟိုအခုကဒါကဘာနဲ့သွားတူလဲဆိုတော့ Manchester United က Frankie De Jong ကိုခေါ်ဖို့ Chelsea က Frankie De Jong ကိုခေါ်ဖို့ club ကတော့ accept လုပ်လိုက်ပေမဲ့ကစားသမားဘက်က Barcelona မှာ Barcelona မပြောင်းချင်ဘူးဆိုတဲ့အချက် Arsenal မှာလည်း Arsenal ဆိုပြီးအခုလောဆယ်ပြောထားတယ်ဒါပေမဲ့ club ကသဘောတူလိုက်ပြီဆိုတော့ agent နဲ့စာပြီးဆင်းရဲမယ်မကြခင်ကျွန်တော်ထင်တော့ Chelsea ပဲရောက်မှာပဲအဲရှိုက်တာရဲ့ဒါ Chelsea ရဲ့ကမ်းလှမ်းထားတဲ့တန်တရာနဲ့ကမ်းလှမ်းမှုကိုလက်ခံလိုက်တယ်။ Arsenal ကတန်ခွဲရှင်းရှင်းလေးပြကိုယ်မှရှိတဲ့ပစ္စည်းတစ်ခုကိုကိုရောင်းဖို့လုပ်နေတဲ့အချိန်မှာ
မထစ်မှတ်တဲ့လူတယောက်ကအဆမတန်ပေးလိုက်တယ်ပြီးတော့သူကအကျွေးလည်းမပါဘူးဗျာလိုင်းရင်းပေးရမယ်တန်တရာရော့အင်းပေးလိုက်မယ်အချိန်မှာအာစနယ်ကထားပါတော့ဟိုလူတယောက်ကအကျွေးနဲ့လာဝယ်တယ်ပြီးတော့ပေးမယ်ကိုလိုချင်တဲ့အမောင့်ဒီပါဒီပဲဒါပေမဲ့ကျွန်တော်တို့3လ3ပေးပါ4လ3ပဲပုံစံမျိုးနဲ့တန်တရာပဲရောက်ပါပဲရှင်းရှင်းလေးပဲသဘောတရားဒါပဲဆိုတော့ကျွန်တော်အမြင်နဲ့ဒီပြောင်းရွှေ့ကျွန
congratulations တခုပဲကစားမကိုရအောင်မိဖို့လိုတယ်ဒါပေမဲ့ David Ornstein မှာရော Fabrizio မှာအတီးပြီးသွားပြီ Chelsea တရဲ့ကမ်းလှမ်းတဲ့တန်တရာတဲ့ကမ်းလှမ်းမှုကို Shakhtar Donetsk ကလက်ခံလိုက်တဲ့အတွက်22နှစ်သားကို Chelsea ကခေါ်ယူဖို့နှစ်ဖက်ကြားမှာသဘောတူလိုက်ပြီးကစားမကိုသဘောတူတာနဲ့ဒီပြောင်းရွှေ့ဒန်ဒီဖြစ်ပါပြီဒါကတော့ latest Modric ရဲ့အပြောင်းရွှေ့ပါအားလုံးကျေးဇူးတင်ပါတယ်အရေးတော်ပုံအောင်ရမည်